Photoshop မှာနောက်ခံ background တွေဖြတ်ဖို့ကျွန်တော်တို့အရင်တုန်းက Quick Selection Tool ကိုအသုံးပြုခဲ့ကြပါတယ်။ Photoshop CC 2020 ထွက်လာတဲ့အခါမှာတော့ Object Selection ဆိုတဲ့ tool အသစ်တစ်ခုပါလာခဲ့ပါတယ်။နောက်ခံ background တွေကိုဖြတ်ထုတ်ဖို့အတွက်ဒီ tool ကိုသုံးတဲ့အခါမှာပိုပြီးတော့လွယ်ကူသွားပါတယ်။ဒါပေမဲ့ Photoshop CC 2021 ကစပြီးတော့ background တွေဖြတ်ထုတ်ဖို့အတွက်တည်တံ့လှုပ်ဆောင်ချက်အသစ်တစ်ခုကို Adobe ကထပ်ပြီးတော့ထည့်ပေးလိုက်ပါတယ်။အခုချိန်ထိတော့ဒီလှုပ်ဆောင်ချက်ကအကောင်းဆုံးနဲ့အလျင်မြန်ဆုံးလှုပ်ဆောင်ချက်ဖြစ်ပါတယ်။ကဲဘယ်လောက်ထိလွယ်ကူသွားလဲဆိုတာကိုကြည့်လိုက်ရအောင်။ Photoshop ထဲမှာကျွန်တော်တို့ background ဖြတ်ထုတ်ခြင်းတဲ့ layer ကိုရွေးပါမယ်။ layer က lock ဖြစ်နေတယ်ဆိုလို့ရှိရင်အခုလို top ပုံလေးကိုနှိပ်ပြီးတော့ unlock လုပ်လိုက်ပါ။ပြီးရင်တော့ Photoshop ရဲ့ menu ထဲကနေ window ကိုသွားပါ။ window ရဲ့အောက်မှာရှိတဲ့ properties ကိုရွေးပေးလိုက်ပါ။ဒါဆိုရင်အခုလိုမျိုး properties panel လေးကြာလာပါပြီ။ properties ရဲ့အောက်ဆုံးမှာရှိတဲ့ quick action ဆိုတာကိုဖွင့်ချလိုက်ပါ။ပြီးရင်တော့ remove background ဆိုတဲ့ button လေးကိုနှိပ်လိုက်ပါ။ဒီလှုပ်ဆောင်ချက်လေးက Adobe ကအသစ်ထည့်ပေးလိုက်တဲ့လှုပ်ဆောင်ချက်လေးဖြစ်ပါတယ်။အခုဆိုလို့ရှိရင် Photoshop ကနောက်ခံ background တွေကိုအသက်ရဆုံးအကောင်းဆုံးဖြစ်အောင်အလိုလျောက်ဖြတ်ထုတ်ပေးသွားတာကိုတွေ့ရမှာဖြစ်ပါတယ်။ဗီဒီယိုကိုအဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။ Channel လေးကိုလည်း like and subscribe လေးနှိပ်ပြီးတော့အားပေးခဲ့ကြပါဦး။